ဖြစ်ပြတာကိုအပေါ်ရန်ကြည့်လို့ရပါတယ်ဆိုပါဆိုလောဘအခုဖြစ်တယ်လောဘအခုပြတ်တယ်ကြည့်လို့ရတယ်နော်ဒေါသအခုဖြစ်တယ်ဒေါသအခုပြတ်တယ်နော်ဒါဆိုအဲ့လိုဒကာမကဖြစ်ပြတာကိုအပေါ်ရန်ကြည့်လို့ရပါတယ်နော်ပြီးရင်စေမှာပုံနဲ့တဲ့အစင်းမှာဖြစ်ပြတာထတွေ့လို့ရပါတယ်ဒီဟာဖြစ်ပြတာနည်းနည်းလေးအပေါ်ရန်မှာဆိုတော့ကြည်လို့မခဲရဘူးเนาะတတိကလိုက်ပြီးတော့လောဘရဲ့အစာကိုသိရမယ်လောဘဘာကြောင့်ဖြစ်ပေါ်လာတာလဲလောဘရဲ့အဆုံးကိုသိရမယ်လောဘဘာကြောင့်ပျောက်သွားတာလဲတတိကလိုက်ပြီးသိရမယ်အဲ့ဒါအပေါ်ရန်ဖြစ်ပြတာကိုတွေ့ရတယ်ပြီးရင်ဒီစေတနုပတနာမှာမဟုတ်ပဲနဲ့ဓမ္မနုပတနာမှာဝိညာဉ်6ပါးကိုကြည့်လို့ရတယ်အဲ့တော့အဲ့ဒီမှာမျက်စိကိုလိုက်သိရမယ်အာယုံကိုလိုက်သိရမယ်မျက်စိနဲ့အာယုံတွဲလိုက်ပြီးတော့ဖြစ်ပေါ်လာတဲ့သင်္ယောဇဉ်ကိုသိရမယ်အဲ့တော့ဒီနေရာမှာသင်္ယောဇဉ်ကိုကြည့်လိုက်ပြီးတော့တတိကလိုက်ပြီးတော့သင်္ယောဇဉ်ရဲ့အစာဝိညာဉ်6ပါးမှာဝိညာဉ်ဖြစ်တယ်ရှိတယ်လို့သိရတယ်မြင်တဲ့ဝိညာဉ်ကြားတဲ့ဝိညာဉ်အနံ့တွေ့တဲ့ဝိညာဉ်အရာတာတွေ့တဲ့ဝိညာဉ်တွေ့ထတဲ့ဝိညာဉ်နဲ့စဉ်းစားတဲ့ဝိညာဉ်အားလုံးပေါင်း6ပါးရှိတယ်အဲ့ဒီဝိညာဉ်တွေကိုကြည့်လိုက်ပြီးတော့အဲ့ဒီမှာဘာတွေ့မလဲဆိုတော့ဒီဝိညာဉ်တွေကဖြစ်တယ်ပြတယ်ဖြစ်တယ်ပြတယ်ဒီစက္ကန့်မှာအကျင့်ပေါင်း10ကျင့်တွင်နိုင်ပါတယ်တချို့ကအကျင့်50တွင်နိုင်ပါတယ်ဒါတော့မဆိုင်ဘူးအထက်ကတော့ဒီဝိညာဉ်ကခန္ဓာတိုင်းခန္ဓာတိုင်းဖြစ်တယ်ပြည့်တယ်ဖြစ်တယ်ပြည့်တယ်လို့တွေ့ရတယ်ဒါဆိုအဲ့လိုစိတ်မှာဖြစ်ပြဲမှုကိုကြည့်ရှုလို့အမှန်တန်အကျိုးများပါတယ်ဘာကြောင့်ဆိုတော့စိတ်ထဲမှာဖြစ်တယ်ပြည့်တယ်သဘောတရားကိုတွေ့နိုင်မယ်ဆိုရင်ငါအတ္တဟာဒီဖြစ်တယ်ပြည့်တယ်ခန္ဓာလေးတွေဖြစ်ပါတယ်လို့တွေ့ရတယ်ဒါပေမဲ့အဲ့ဒီခန္ဓာတိုင်းခန္ဓာတိုင်းငါအတ္တမတူဘူးဒါဆိုအဲ့ဒီတစ္ဆေကံမှာဖြစ်တဲ့ပြည့်တဲ့ဆယ်ကျင်းတွေ့မဲ့ဆိုရင်ဒါပေမဲ့တန်ထောင်နဲ့ချီပြီးရှိပါတယ်ဒါဆိုဖြစ်တဲ့ပြည့်တဲ့ဆယ်ကျင်းတွေ့မဲ့ဆိုရင်တွေ့တာကငါအတ္တဆယ်ကျင်းတွေ့ရတယ်ပေါ့ဒါပေမဲ့အဲ့ဒီအတ္တတစ်ခုတည်းတွေ့တာမဟုတ်ဘူးအတ္တတစ်ခုပေါ်လာတဲ့ကွဲသွားတဲ့ပေါ်လာတဲ့ကွဲသွားတဲ့ပုံစံမဟုတ်ဘူးအဲ့ဒီအတ္တကဖြစ်လိုက်ပြီးတော့လောကပြည့်စည်သွားမှရှိတော့တခါမှပြန်မရနိုင်တော့လောကအသေးအတ္တဖြစ်ပေါ်လာပြီးတော့လောကအဲ့ဒီဟာလောကပြည့်သွားတယ်အတ္တဆိုတာမြဲတယ်ဆိုမှအတ္တလို့ခေါ်တယ်အခုဦးစင်ကဒီမှာဖြစ်တဲ့ပြည့်တဲ့အတ္တကိုပြောပြတာကကိုယ်တွေ့ကြုံရတဲ့အတွေ့အကြုံမှုကိုပြောပြတာအတ္တနဲ့မဆိုင်ဘူးအဲ့တော့လူတွေကဒီဖြစ်တဲ့ပြည့်တဲ့သဘောတရားကိုမတွေ့လိုက်တော့မြဲတဲ့တဘောလို့ထင်ကြတယ်ဒီစိတ်ကလေဒီဝိညာဉ်ဟာမြဲတယ်လို့ထင်ကြတယ်အဲ့ဒီမှာပြီးတော့အတ္တလို့ခေါ်တယ်မမြဲဘူးဆိုလို့ရှိရင်ဘယ်လိုပဲခေါ်ခေါ်အတ္တလို့မခေါ်ရအောင်ဒါပေမဲ့ဦးစင်ကအတွေ့အကြုံအဖြစ်လက်တွေ့လို့ပြောပြချင်တာအတ္တအဖြစ်သားမှတ်တဲ့ဒီစိတ်ကဒီဖြစ်တဲ့ပြည့်တဲ့ခဏလေးတွေမှာဖွဲ့စည်းသွားတယ်အဲ့တော့အဲ့ဒီအတ္တလို့ခေါ်တဲ့စိတ်ကဒီဖြစ်တဲ့ပြည့်တဲ့ခဏလေးတွေမှာဖွဲ့စည်းထားလိုက်ပြီးတော့ငါဆိုတဲ့ဟာကိုဒီဖြစ်တဲ့ပြည့်တဲ့ခဏလေးတွေမှာတော့ပဲမြင်လို့ရတယ်။ဒါပေမဲ့အဲ့ဒီခဏလေးကတစ်စက္ကန့်မှာဒီခဏလေးတွေကတစ်စက္ကန့်မှာတန်းထောင်နဲ့ချီပြီးရှေ့လိုက်တော့အဲ့ဒီစက္ကန့်ရဲ့အပိုင်းအမတန်သီးလွန်းတဲ့အပိုင်းဟာငါအတ္တဒီဖြစ်တဲ့ဆိုရင်တော့သိဆွဲအစွဲထားစရာမဟုတ်ဘူးပေါ့ဆိုတော့အစွဲထားထားချင်းမရှိတော့ဘူးပေါ့အသည့်ဖြစ်ပေါ်လာတယ်ဟောဟာမေးရနိုင်တော့ပြီးပြီနော်အသည့်ဖြစ်ပေါ်လာတယ်အဲ့ဒါလည်းမေးရနိုင်တော့ပြီးပြီပြီးတော့အသည့်ဖြစ်ပေါ်လာတယ်အဲ့ဒါလည်းပြန်မေးရနိုင်တော့သူကပြီးပြီဒါဆိုအဲ့လိုတစ်စက္ကန့်မှတန်းထောင်နဲ့ချီပြီးမရော့ပဲနဲ့တပြိုင်နဲ့တစ်ခါမှမဖြစ်ပဲနဲ့စစ်တိုက်စစ်တိုက်သွားဖြစ်တဲ့ပြည့်တဲ့ဖြစ်တဲ့ပြည့်တဲ့တခြားခဏလေးတွေဖြစ်တယ်အိမ်မှာပို့ဆိုးတဲ့ဟာတခုရှိသေးတယ်ဒီဖြစ်တဲ့ပြတဲ့ခန္ဓာလေးတွေပေါ်မှာအုတ်ချုံမှုဘာမှမရှိဘူး
အဲ့ဒီဖြစ်တဲ့ပြည့်တဲ့ခန္ဓာလေးတွေကိုတောင်းကောင်းတယ်ငါဒီဖြစ်တဲ့ပြည့်တဲ့ခန္ဓာလေးကိုတဘောကြတယ်ဆိုပြီးတော့အဲ့ဒီမှာတော့မရအောင်ဘာကြောင့်လဲဒီဖြစ်တဲ့ပြည့်တဲ့ခန္ဓာလေးတွေပေါ်မှာဘာအုပ်ချုပ်မှုမှမရှိဘူးဒီဖြစ်တဲ့ပြည့်တဲ့ခန္ဓာလေးတွေမှာစိတ်မှဖြစ်ပေါ်လာမလားနာမှဖြစ်ပေါ်လာမလားနှာခေါင်းမှဖြစ်ပေါ်လာမလားစုံဖြတ်မှုမရအောင်နော်အဲ့ဒီ
တဲ့ပြည့်တဲ့လွတ်ချင်တယ်ဆိုတဲ့ဟာမရနိုင်ဘူးပေါ့နော်ငနာမှာဖြစ်တဲ့ပြည့်တဲ့အာခဏလေးတွေလွတ်ချင်တယ်ဆိုပြီးတော့နာမရှိတဲ့ပုဂ္ဂိုလ်ကပြုလို့မရဘူးဒါကြောင့်အိမ်မှာအုပ်ချုပ်မှုဘာမှမရှိဘူးအဲ့တော့ဥစဉ်တို့မြင်တဲ့ဟာမြင်တာပဲလေမြင်တဲ့ဟာမြင်တာပဲဒါကြောင့်တချို့ကအရင်စိတ်ဆော့သွားတယ်လေပြုလို့မြင်တဲ့ဟာကိုမြင်လိုက်ပြီးတော့စိတ်ဆော့သွားတယ်ပေါ့ခုနဥစဉ်မနေ့ပိုင်းမှာပြောတဲ့ဟာလေဒါဆိုတထေကြီးကလေဝန်ထန်ကိုမြင်တယ်နာကြီးမြင်တယ်အဲ့တော့နောက်ကြတယ်လို့ဒါပေါ်ပေါက်လိုက်တော့စိတ်ဆိုးတယ်ပေါ့အဲ့တော့သူကဆုံးဖြတ်လို့မရဘူးလေငါဒီဝန်ထန်ကိုမမြင်ချင်ဘူးလို့သူဆုံးဖြတ်လို့မရဘူးလေငါဒီနာကြီးကိုမမြင်ချင်ဘူးလို့သူကဆုံးဖြတ်လို့မရဘူးလေဆုံးဖြတ်မဲ့စံတကယ်တော့တချို့ကယူတယ်လို့ပြောကြမှာပေါ့နော်ဒါပေါ့ပေါ့လားဒါဆိုမြင်တဲ့ဟာဦးဇင်တို့ကဆုံးဖြတ်လို့မရအောင်မြင်တဲ့ဟာမြင်တာပဲကြားတာလည်းအဲ့လိုပဲကြားတဲ့ဟာကြားတာပဲနော်တခါတည်းအော်မိပါဆုံးသွားပြီလို့ကြားတယ်ဒါပေမဲ့မကြားချင်ဘူးမကြားချင်ဘူးဒါပေမဲ့ကြားတယ်ပေါ့ sorry ကြားပြီးသားနော်အဲ့လိုပေါ့ဒါဆိုဒီဖြစ်တဲ့ပြည့်တဲ့ခန္ဓာလေးတွေပုံမှန်ဦးဇင်တို့မှာဘာအုတ်ချုံမှုမှမရှိဘူးအဲ့တော့အဲ့ဒီဟာဒါပေါ်ပေါင်းမယ်ဆိုလို့ရှိရင်ဒီငါအတ္တအပေါ်အုတ်ချုံမှုမရှိဘူးငါအတ္တမရှိဘူးအကောင်လုံးအကြောင်းရှိမှအကျိုးရှိတယ်လို့ဒါပေါ်ပေါင်းလိုက်ပြီးတော့အဲ့ဒီမှာပြီးတော့တဏ္ခာရုပ္ပခာတစ်ဆင့်မဖို့ရောက်ရနိုင်တယ်ဒါဆိုဖြစ်တဲ့ပြည့်တဲ့ဒါဘောတရားကိုစေတနာပတနာမှအပေါ်ယံကြည်လို့အမတန်ကောင်းတယ်ပြီးတော့စေတနာပတနာကြည်လိုက်ပြီးတော့ဓမ္မနုပတနာကိုကုလို့ကောင်းတယ်ဓမ္မနုပတနာမှဝိညာဉ်6ပါးကိုကြည်လိုက်ပြီးတော့အဲ့ဒီမှာပြီးတော့ပြည့်တဲ့ဒါဘောတရားကိုနည်းနည်းတဲ့အစံကြည်ပြီးမဖို့ရောက်ရနိုင်ပါတယ်